ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များဂျေဇုတော်ခေတ္တယေရှု၏အမည်နှင့်စတင်ခဲ့သည်ယေရှုသည်သူ၏အမှုတော်ကိုစတင်ဆောင်ရွက်သောအခါတန်ရှင်သောဝိညာဉ်တော်သည်ယေရှု၏အမည်ကိုစတင်၍သက်သေခံခဲ့ပြီးယေဟောဝါ၏အမည်ကိုထပ်မံပြောကြားခြင်းမရှိတော့ပေယင်းအစားတန်ရှင်သောဝိညာဉ်တော်သည်ယေရှု၏နာမတော်အောက်တွင်အဓိကအဖြစ်အလုတ်သစ်ကိုလှုပ်ဆောင်ခဲ့သည်သူကိုယုံကြည်သူများ၏တသက်ခံချက်သည်ယေရှုခရစ်တော်အတွက်တသက်ခံခြင်းဖြစ်ပြီးသူတို့လုပ်ခဲ့သောအလုပ်သည်လည်းယေရှုခရစ်တော်အတွက်ဖြစ်သည်ဓမ္မဟောင်းပြည့်ညတ်တော်ခေတ်အဆုံးသက်ခြင်းဆိုသည်မှာယေဟောဝါ၏နာမတော်အောက်တွင်အဓိကထားပြီးလှူဆောင်ခဲ့သောအလုပ်များအဆုံးသက်သို့ရောက်ခြင်းကိုဆိုလိုသည်၎င်းအချိန်မှစတင်၍ဖျားသခင်၏အမည်သည်ယေဟောဝါအဖြစ်ဆက်ရှိမနေတော့ပေ။ယင်းအစားသူ့ကိုယေရှုဟုခေါ်ပြီးဤနေရာမှစတင်၍တန်ရှင်သောဝိညာဉ်တော်သည်ယေရှု၏နာမတော်အောက်တွင်အဓိကအဖြစ်အလုပ်စတင်ခဲ့သည်။ထို့ကြောင့်ယနေ့တွင်လူသည်ယေဟောဝါ၏နှုတ်ကပတ်တော်များကိုစားတောက်ဆဲဖြစ်ပြီးပြည့်ညတ်တော်ခေတ်၏အလုပ်များအတိုင်းအရာရာကိုလှုပ်ဆောင်နေဆဲဖြစ်ရာဤနေရာရှိစည်းမျဉ်းများကိုတင်သည်မျက်စိမိတ်လျက်လိုက်နာနေသည်မဟုတ်လော။တင်သည်အတိတ်တွင်တွယ်ညိနေခြင်းမဟုတ်သလော။တင်တို့သည်ယခုအခါတွင်နောက်ဆုံးသောကာလရောက်လာပြီကိုသိကြသည်။ယေရှုလာသောအခါသူကိုယေရှုဟုခေါ်စေဖြစ်နိုင်သလော။ယေဟောဝါသည်ဣသရေလလူမျိုးတို့ကိုမေရှိယကြွလာလိမ့်မည်သူလာသည့်အခါသူကိုမေရှိယဟုမခေါ်ဘဲယေရှုဟုခေါ်လိမ့်မည်ဟုပြောခဲ့သည်ယေရှုကသူထက်လာအောင်မည်သူသည်ကိုရောထွက်ခွာသွားသည်ကဲ့သို့ရောက်ရှိလာလိမ့်မည်ဟုပြောခဲ့သည်ရှင်တို့မှာယေရှု၏နှုတ်ကပတ်တော်များဖြစ်ခဲ့တော်လဲသင်သည်ယေရှုထွက်ခွာသွားသည့်အလံကိုမြင်ခဲ့ပါသလားယေရှုသည်ဖြူသောမိုးတိမ်ကိုစီးလျက်ထွက်ခွာခဲ့တော်လဲသူသည်သူကိုယ်တိုင်လူအများကြားဖြူသောမိုးတိမ်ပေါ်တွင်ပြန်လာလိမ့်မည်မှာဖြစ်နိုင်သလောထို့သောဖြစ်ခဲ့ပါကကိုရော့ကိုယေရှုဟုခေါ်စေဖြစ်လိမ့်မည်မဟုတ်လောယေရှုတဖန်ပြန်လာသောအခါခေတ်သည်ပြောင်းနေပြီဖြစ်လိမ့်မည်ဖြစ်ရာသူကိုယေရှုဟုခေါ်အောင်မည်လောဖခင်သခင်ကိုယေရှုအမည်ဖြင့်သာတည်ခဲ့ခြင်းဖြစ်ပါသလောခေတ်တွင်သူသည်အမည်သည့်ဖြင့်အခေါ်ခံရခြင်းမဖြစ်နိုင်ဘူးလောလူပုဂ္ဂိုလ်တဦး၏ရုပ်လွှာနှင့်တခုတည်းသောအမည်သည်ဖခင်သခင်ကိုလုံလုံလျားလျားကိုစားပြုနိုင်ပါသလောခေတ်တစ်ခုစီတိုင်းတွင်ဖခင်သခင်သည်အလုတ်သစ်ကိုလှောက်ဆောင်ပြီးအမည်သည့်ခေါ်ဆိုခံရသည်မတူသောခင်များတွင်တူညီသောအလုတ်ကိုသူ့အနေဖြင့်မြည်သောလျင်လုံနိုင်မည်နီအဖယ်သောလျင်အဟောင်းကိုသူတွယ်ဖက်ထားနိုင်မည်နီယေရှုအမည်နာမကိုရွေးနှုတ်ခြင်းအလုတ်လုံရန်အတွက်ယူထားခြင်းဖြစ်ရာနောက်ဆုံးသောကာလတွင်သူပြန်လည်ကြွလာသောအခါထိုအမည်ကိုပင်ခေါ်နေစေဖြစ်မည်လောသူသည်ရွေးနှုတ်ခြင်းအလုတ်ကိုလုံနေစေဖြစ်မည်လောယေဟောဝါနှင့်ယေရှုသည်တလုံးတဝတည်းဖြစ်တော်လဲမတူညီသောခင်များတွင်မတူညီသောနာမတော်များဖြင့်ခေါ်ဆိုခံရခြင်းမှာအဘယ်ကြောင့်နည်းယင်းတို့ခေါ်ဆိုခံရခြင်းမှာသူတို့အလုတ်ဤခင်များသည်မတူညီခြင်းကြောင့်မဟုတ်သလောအမည်တစ်ခုဒီကဖခင်သခင်ကိုလုံလုံလျားလျားကိုစားပြုနိုင်သလောထို့သောဖြစ်သောကြောင့်ဖခင်သခင်ကိုမတူညီသောခေတ္တခေတ်တွင်မတူသောအမည်တစ်ခုဖြင့်ခေါ်ဆိုရလိမ့်မည်ဖြစ်ပြီးခေတ်ကိုပြောင်းလဲရန်နှင့်ကိုစားပြုရန်အမည်နာမကိုအသုံးပြုရမည်အကြောင်းမှာမည်သည့်အမည်တစ်ခုကမျှဖခင်သခင်ကိုတော်တိုင်ကိုအပြည့်အဝကိုစားမပြုနိုင်သောကြောင့်ဖြစ်ပြီးအမည်တစ်ခုချင်းသည်သက်ဆိုင်ရာခေတ်တွင်
ဖယားသခင်စိတ်တော်ထား၏ယာယီရှုထောင့်ကိုသာလျှင်ကိုစားပြုနိုင်သောကြောင့်ဖြစ်သည်ရင်းအမည်လောက်ရမည်အလုတ်အားလုံးမှာသူ၏အလုတ်ကိုကိုစားပြုရန်ဖြစ်သည်တို့ဖြစ်ရာဖယားသခင်သည်ခေတ်တစ်ခုလုံးကိုကိုစားပြုရန်သူ၏စိတ်တော်ထားနှင့်လာယောညီထွေရှိစေမည်မည်သည့်နာမတော်ကိုမဆိုရွေးချယ်နိုင်သည်ယေဟောဝါ၏ခစ်ဖြစ်သည်ဖြစ်စေသို့မဟုတ်ယေရှု၏ခစ်ဖြစ်သည်ဖြစ်စေခစ်တစ်ခုချင်းသည်အမည်နာမတစ်ခုဖြင့်ကိုစားပြုခြင်းခံရသည်ဂျေဇုတော်ခစ်အဆုံးတွင်နောက်ဆုံးသောခစ်ရောက်လာခဲ့ပြီးယေရှုသည်လာရောက်ခဲ့ပြီးဖြစ်သည်သူကိုမည်သို့လျှင်ယေရှုဟုဆက်ခေါ်မည်နည်းသူအနေဖြင့်မည်သို့လျှင်လူများအကြားတွင်ယေရှု၏ပုံတံကိုယူနိုင်မည်နည်းယေရှုသည်နာဇရက်လူတဦး၏ပုံရိပ်ထက်မပိုသည်ကိုသင်မေ့သွားပြီလောယေရှုသည်လူသားမျိုးနွယ်၏ရွေးနှုတ်သူသာဖြစ်သည်ဆိုသည်ကိုသင်မေ့သွားပြီလောနောက်ဆုံးသောကာလတွင်သူသည်အဘယ်သို့လျှင်တိမ့်ပိုက်ခြင်းနှင့်လူကိုစုံလင်ခြင်းသို့ရောက်စေခြင်းအလုပ်ကိုလုပ်နိုင်မည်နည်းယေရှုသည်ဖြူသောမိုးတိမ်ကိုစီးလျက်ထွက်ခွာသွားသည်ရင်းမှာမှန်သောအချက်ဖြစ်သည်သို့တော်လည်းသူသည်မည်သို့လျှင်လူများကြားတွင်ဖြူသောမိုးတိမ်ကိုစီးလျက်ပြန်လာပြီးယေရှုဟုပင်အခေါ်ခံရစေမှာအဘယ်သို့ဖြစ်နိုင်မည်နည်းသူသည်ဖြူသောမိုးတိမ်ပေါ်တွင်အမှန်စင်စစ်ရောက်ရှိလာခဲ့ပါကလူသားသည်သူ့ကိုမည်သို့လျှင်မမတ်မိပဲရှိမည်နည်းကဘာတဝမ်းရှိလူများအလုံးသူ့ကိုမှတ်မိမည်မဟုတ်လောသို့ဖြစ်လျှင်ယေရှုတပါးတည်းသည်သာဖျားသခင်ဖြစ်လိမ့်မည်မဟုတ်ပါသလောသို့ဖြစ်လျှင်ဖျားသခင်ဤပုံတံသည်ယူဒာတယောက်ဤတွင်ပြင်းမျိုးဖြစ်ယုံသာမကထာဝရထိုသို့ဖြစ်နေလိမ့်မည်မဟုတ်လောယေရှုကသူထွက်ခွာသွားတဲ့ကဲ့သို့ပြန်ကြွလာမည်ဟုပြောခဲ့တော်လဲသူနှုတ်ကပတ်တော်များဤအမှန်တကယ်အတိတ်ပဲကိုသင်သိပါသလားသင်တို့အုပ်စုကိုထို့အရာသူပြောသည်မှာဖြစ်နိုင်သလားသင်သိထားသမျှအလုံးမှာသူထွက်ခွာခဲ့သည့်အတိုင်မိုးတိမ်ကိုစီးလျက်သူပြန်လာလိမ့်မည်သို့တော်လဲဖျားသခင်ကိုတော်တိုင်ကသူဤအလုတ်ကိုမည်ကဲ့သို့လောက်ကင်သည်ကိုသင်အတိအကျသိပါသလားသင်သည်အမှန်တကယ်မြင်နိုင်သည်ဆိုပါကယေရှုပြောခဲ့သောနှုတ်ကပတ်တော်များကိုအဘယ်သို့အတိတ်ပဲဖွင့်မည်နည်းသူပြောခဲ့သည်မှာနောက်ဆုံးသောကာလတွင်လူသား၏သားတော်ကြွလာသောအခါသူကိုယ်တော်တိုင်သိလိမ့်မည်မဟုတ်ကောင်းငင်တမန်များသိလိမ့်မည်မဟုတ်ကောင်းငင်ပုံရှိတမန်တော်များသိလိမ့်မည်မဟုတ်လူသားမျိုးနွယ်အလုံးတို့သည်သိလိမ့်မည်မဟုတ်ခမဲတော်သည်သာလျှင်သိလိမ့်မည်ဆိုလိုသည်မှာဝိညာဉ်တော်သာလျှင်သိလိမ့်မည်လူဤသားတော်ပဲလျှင်သိသည်မဟုတ်သည့်အတွက်သင်သည်အဘယ်သို့လျှင်မြင်နိုင်သိနိုင်မည်နည်းအကယ်၍သင်သည်သင်ဤပကတိမျက်စိဖြင့်သိနိုင်ပြီးမြင်နိုင်ခဲ့ပါကဤစကားလုံးများကိုပြောသည်မှာအချီးနှီးဖြစ်မည်မဟုတ်ပါလောထိုအချိန်ကယေရှုဘယ်အရာပြောခဲ့သနည်းထိုနေ့ရက်နှင့်နာရီတို့ကိုညီတော်များမသိကောင်းငင်မှကောင်းငင်တမန်များလည်းမသိသားတော်လည်းမသိငါဤအဖသာလျင်သိသည်တို့ရာတွင်နောအေးဤနေ့ရက်များကဲ့သို့ပင်လူဤသားတော်လာရောက်ချင်းသည်လည်းအလားတူဖြစ်လိမ့်မည်သောဖြစ်ရာလူဤသားတော်မလာဟုသင်တို့ထင်သည့်နာယီအတွက်သင်တို့သည်လည်းအသင့်ပြင်ကြလော့ထိုနေ့ရက်ရောက်လာသည့်အခါလူဤသားတော်ကိုယ်တိုင်သိလိမ့်မည်မဟုတ်ပေလူဤသားတော်ဆိုသည်မှာလူဇာတိခံယူတော်မူသောဖခင်သခင်တာမန်နှင့်ရိုးရိုးလူပုဂ္ဂိုလ်ကိုဆိုလိုသည်လူသားတော်ကိုယ်တိုင်ပင်လျှင်မသိလျှင်သင်သည်မည်တော့လျှင်သိနိုင်မည်နည်းယေရှုပြောခဲ့သည်မှာသူသည်ထွက်ခွာသွားတဲ့ကဲ့သို့သူပြန်လည်ရောက်ရှိလိမ့်မည်။သူရောက်ရှိမည့်အချိန်ကိုသူကိုယ်တိုင်ပင်လျှင်မသိ။သို့ဖြစ်ရာသင်ကိုကြိုတင်ပြီးသူကမည်သို့အသိပေးနိုင်မည်နည်း။
သင်သည်သူဆောက်ရုပ်ခြင်းကိုမြင်နိုင်ပြီလောရင်းသည်ရင်စရာပြက်လုံးမဟုတ်ဘူးလော